ပြန်လည်ရောင်းချနေကြပြီဖြစ်တဲ့စားတောက်ဆိုင်အချို့မှာအစိုးရရဲ့ညွှန်ကြားချက်တိုင်းအကာအရံတွေနဲ့ရောင်းချလာကြပါတယ်။ဒါပေမဲ့လည်းစားတောက်ဆိုင်တွေမှာပလတ်စတစ်အကာအရံတွေနဲ့ရောင်းချတာဟာကိုဗစ် -19 ရောဂါကူးစက်မှုကိုကာကွယ်ဖို့အတွက်အပြည့်အဝလုံခြုံစိတ်ချရမှုမရှိဘူးလို့အင်းစိန်ပြည်သူ့ဆေးရုံကြီးမှပါမောက္ခဒေါက်တာဒုံမမကြီးကဆိုပါတယ်။အဓိကအမားတို့ကလေတရားတရားချတာတော့ပလတ်စတစ်ဒီလိုကာပါဝိုင်းကာပါလို့တော့မတို့မလုပ်ထားဘူး။ဒါကတော့ local authority ရဲ့ idea ဖြစ်မလားတော့အမကတော့အဲ့လို plastic ကထားတာမျိုးတိတ်ပြီးတော့လက်မခံချင်ဘူးအဲ့ဒါမျိုး plastic တွေပါတွေကလည်းစနစ်တကျမဟုတ်ဘူးเนาะအဲ့ plastic ကိုအစအနေအဆုံးစနစ်တကျယူတန်ရှင်းလုံးနိုင်မှ safe လုပ်မယ်သူကစကားပြောတဲ့စရိယာမကြံခဲ့ဘူးလည်းမပြောနိုင်ဘူးသူသွားထိတာရဲ့ဟာလည်းမရှိနိုင်ဘူးလားအမကအဲ့ဒါပို့ထောင်ကူးနိုင်သေးသလားလို့အဲ့တော့အမကတော့တိတ်မကြိုက်ဘူးဒါပြင်လက်ဖက်ရည်ဆိုင်တွေမှာအသုံးပြုနေတဲ့ရင်းနှီးချမ်းပကံလုံးတွေအချင်းရည်ဘူးတွေစတဲ့ပစ္စည်းတွေကိုတစ်ခါသုံးမဟုတ်ပဲတဝိုင်းနဲ့အတူတူမျှတုံးတာမျိုးဆိုရင်တော့ plastic အကာရံတွေထားတာဟာအသုံးမဝင်ဘူးလို့သူကဆက်ပြောပါတယ်plastic အကာရံထားတဲ့ဆိုင်ချို့မှာစပွဲအပြည့်အလဲကာထားတဲ့ဆိုင်တွေရှိတယ်လို့အပြည့်မကထားတဲ့ဆိုင်တွေလည်းရှိပါတယ်။ဒါအပြင်ဘာအကာရံမှမထားတဲ့ဆိုင်တွေလည်းရှိနေပါတယ်။စားတောက်ဆိုင်တွေကညှို့ချားချက်တိုင်းလိုက်နာဆောင်ရွက်ပေမဲ့စားသုံးသူတွေကမလိုက်နာတာတွေလည်းရှိနေပါတယ်။အုပ်စုလိုက်လာတဲ့လူတွေအနေနဲ့ကြတော့လေအဲ့ဒီအကာကိုဘေးကိုဖယ်ပြီးတော့မှသူတို့ကထိုင်ကြတယ်။အဲ့လိုပေါ့ဒဇိန်နှစ်ယောက်ဆိုရင်တော့သူတို့တွေအဲ့လိုမျိုးမတော်စားတော့လေပို့တက်စီဘူးနဲ့လေလောက်ထားတယ်ညနေတစ်ချိန်လုံးတော့ light တော့ဖို့အဆင်မပြေဘူးအဲ့လိုပေါ့လူရှင်းတဲ့အချိန်မနေ့လည်းစိုင်းကိန်းချိန်ညနေစိုင်းကိန်းချိန်ဆိုတော့အဲ့လိုမျိုးဆေးဖြန်းပြီးတော့တုတ်တာပေါ့နော်ဒါပေမဲ့အဝင်ဝမှာဆိုတော့ hand job တွေပါတယ်အဲ့လိုတွေတော့လောက်ထားတယ်အဲ့တဲ့တွေလည်း must up ဖို့လည်းကိုရီးယားတော့တိုက်တွန်းပါတယ် covid ကာလအတွင်းအခြေခံစားတောက်ကုန်ရောင်းဝယ်ဖောက်ကားမှုတွေပြန်လည်ပြုတ်လုံနိုင်စေဖို့နဲ့လောက်ကင်ခွင့်လန်းတွေပုံမှန်ပြန်ရစေဖို့အတွက်စားတောက်ဆိုင်တွေကိုပြန်လည်ဖွင့်ခွင့်ပြုခဲ့တာဖြစ်ပြီးယောဂကုသနိုင်ကြီးအ ਨੇ ဆုံးဖြစ်အောင်စားတောက်ဆိုင်တွေမှာတဝိုင်းနဲ့တဝိုင်း6ပီချတာအကာရံချတာတွေလှုပ်ဆောင်ခဲ့တာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကဝန်ကြီးဒေါ်မမိုးစုကြည်ကပြောပါတယ်အဓိကအနေနဲ့ကတော့ချက်တဲလာတဲ့စားဝတ်နေရေးအခြေအနေနောက်တစ်ခါမှာအလောက်ကန်ခွင်လန်းတွေအတွက်လည်းအမားတို့ပြန်နေပြီးတော့ဒါစဉ်းစားဆောင်ရွက်ရမယ့်အခြေအနေရောက်လာတဲ့အခြေအနေတွေပေါ်မှာမူတည်ပြီးတော့ပါပဲစားတောက်ဆိုင်တွေကိုအမားတို့ social distancing အနေနဲ့ရောင်းချခွင့်တွေကိုစတင်ပြီးတော့ဆောင်ရွက်ဖို့ပေးထားတာဖြစ်ပါတယ်မြန်မာနိုင်ငံမှာ COVID-19 ရောဂါစတင်တွေ့ရှိခဲ့ပြီးတဲ့နောက်ဧပြီလ3ရက်မှစတင်ကထိတွေ့မှုများတဲ့နေရာတွေကို lockdown ပြုလုပ်တာညမထွက်ရမိတ်ထုတ်ပြန်တာအပအဝင်စားတောက်ဆိုင်တွေကို parcel စနစ်နဲ့တော့ရောင်းချစီခဲ့တာဖြစ်ပါတယ်တလာခွဲလောက်ကြာပြီးတဲ့နောက်မေလ16ရက်နေ့ကစတင်ပြီးအကန့်အသတ်နဲ့ဆိုင်ထံရောင်းချခွင့်ပြန်လည်ခွင့်ပြုလိုက်တာဖြစ်ပါတယ်ခင်ဗျာ